ကျေးဇူးတော်ရှင်အေကမဟာပဏ္ဍိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရှိတာဓမ္မယုံကြီးဘော်တွင်31ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသုတိမပရပိုက်ယဟန္တာဖြစ်ပုံတရားတော်အပေလေးပါရကပိတ်တဲ့အမြင်လို့သေသေးချာချာမှတ်ဒဂရမရေတရားထုတ်တဲ့ခါကျလို့ရှင်ဖြင့်ဒိဋ္ဌိရှင်တဲ့အမြင်ကိုမြင်လို့ရှိရင်ဖြင့်တဲ့ဒီသာသနာမှာတပါလဲသာသနာတော်မှာမရွှေ့သောကြောင့်သမတ္တနိကြာဓမ္မမဖောက်ပြန်ပဲနဲ့ခမည်းတော်ဒီသာသနာတော်ထဲမှာမြဲသွားသောကြောင့်မြဲတဲ့အမြင်ဖြစ်လေသောကြောင့်လဲသောတပန်ဤအမြင်လို့မှတ်ပြီးဩတို့မြင်တဲ့အမြင်ဟာအပေမရောက်တဲ့အမြင်ပါလားအပေလေးပါလွတ်တဲ့အမြင်ပါလားလို့သေးသေးချာချာမှတ်ရမယ်။ဒါဖြင့်အပယ်လေးပါးရောက်တဲ့အပယ်လေးပါးမရောက်တဲ့အမြင်ကိုဓမ္မတွေပုဂ္ဂိုလ်ကိုသိချရအောင်အထုပ်ကြည့်လိုက်တဲ့အခါမှာသိပါတယ်။ဒါကြောင့်ဒီနေ့၃ရက်မြောက်ကြောင်းသင်ပါတယ်။သစ္စကပရပိုက်ကမေးလို့ဘုရားကရှင်ဘုရားသာသနာတော်မှာသောတာပန်တည်တဲ့ပုဂ္ဂိုလ်များဤအမြင်ဟာဘယ်လိုမြင်မှသာလဲအမြင်မှန်ရပါတယ်ဒါကြောင့်ရှင်မြတ်သာသနာမှတပါမထွက်တဲ့ပုဂ္ဂိုလ်တွေကဘယ်လိုမြင်မှန်ရလို့သာသနာတော်မှမရွှေ့ပြောင်းပဲနဲ့နေကြပါတယ်ဆိုတော့ဘုရားကသောတာပန်အမြင်ကိုထုတ်ပြတယ်သောတာပန်အမြင်ကိုထုတ်ပြတော့ဘိန္ဒတ္တဂာရမတွေအထုတ်ကြည့်လိုက်တဲ့အခါကျတော့အင်းဘယ်လေးကြည့်လိုက်ကြည့်လိုက်ဖြစ်တယ်နဲ့ပြတာပဲတွေ့နေတာအထုတ်တဲ့အချိန်ပေါ့ဗျာအဲ့ကဲဆိုအထုတ်တဲ့အချိန်ခန္ဓာညာလဲလဲလဲဖြစ်တယ်နဲ့ပြတာမြင်ပေးညာလဲလဲလဲဖြစ်တယ်နဲ့ပြတာပဲမြင်လို့ရှိရင်ဖြင့်ဩတို့သာသနာတော်မှာခိုင်မြဲတဲ့အမြင်တော့ရသွားပြီဒါသောတာပန်တို့အမြင်ပဲဘယ်သူလှုပ်ချောက်ချာချာဒါကုတ်ပေါ်တင်ပြီးဒီယူဝါဒမကောင်းတဲ့ယူဝါဒယူပါဆိုညာဆိုလဲသူအသက်သာသေခံတော့လဲမယူတော့ဒီမြင်မြင်တဲ့ပုဂ္ဂိုလ်ကဘာကြောင့်ဒီမြင်ဒီအမြဲတမ်းမြင်တဲ့အမြင်လို့ဆိုရတော့လို့ဆိုတော့မဖောက်ပြန်သောအဖြစ်မဲ့နဲ့မရပြီးသားပုဂ္ဂိုလ်ဤအမြင်တွေဖြစ်နေလို့တကယ်ကြေးစိတ်ချရတယ်ဒါကြောင့်ဓမ္မတွေ၃ရက်ရှိအောင်ဒီအမြင်ကိုပြောနေတယ်လို့မှတ်ရနော်ဥမာမှာဘုန်းကြီးကတန်ခံလို့ဘုန်းကြီးကရွတ်လိုက်အတန်ကြီးရွတ်လိုက်ဒကာဓမ္မတွေညာနားထဲမှာတန်ခံဆိုတဲ့အတန်ကိုကြားတဲ့စိတ်လည်းပေါ်ပါဘူးကြားတဲ့ရုပ်ကလေးလည်းရှိလို့ပေါ်တာကြားတဲ့စိတ်နဲ့ကြားတဲ့ရုပ်ပေါ်တာနဲ့ဒကာကျွယ်တို့ဒကာသစ်တို့ကကြားရုပ်ကြားနံပေါ်တယ်လို့မသိဘူးသိတဲ့ပုဂ္ဂိုလ်ကြားတော့ကြားရုပ်ကမရှိကြားနံကမရှိလို့ကြားသေးရဲ့မဒါပြန်ဒီရှင်တဲ့ဘက်ကမှလာကြာရုပ်ကြာရတဲ့ရုပ်ကြာရတဲ့စိတ်ကလေးနှစ်ခုနားထဲမှာပေါ်ပြီးဒီကလာနေတာနဲ့ဒကာကျော်ဒကာသစ်တို့ဒီကဘုတန်ခံလို့ရွတ်လိုက်လို့ရှင်ပဲဒီကကြာရတဲ့စိတ်ကလေးနဲ့ကြာရတဲ့ရုပ်ကလေးဟာဒီကနေ့ပေါ်လာအင်းဒါဒီဒကာကျော်တယောက်ဒကာသစ်တယောက်လို့ဆိုရင်တော့လွဲပါဒါကြာရတဲ့နိုင်ရုပ်ကလေးတတဝသနာမှာနာယုတ်ပဲပေါ်တာကိုပြတ်တော်လည်းဘယ်သူပြတ်မှာပါလဲနာယုတ်ပဲပြတ်တာပဲဆိုတော့ဩကြားတယ်ဆိုကြားတဲ့နံလေးကြားတဲ့ရုပ်လေးရောကြားလည်းကြားပြီပြတ်လည်းပြတ်တာပဲကိုလို့ကိုညာနဲ့မှာဥပဒနာထိုင်တဲ့ခါမှဖြစ်စေမထိုင်မဲနဲ့လမ်းမကြားတာတွေနှလုံးသွင်းရဖြစ်စေဩကြားတဲ့နံရုပ်လေးပေါ်ပြီးကြားတဲ့နံရုပ်လေးဒီနားထဲမှာပဲချုပ်ပြောက်သွားတော့တာပဲဆိုတော့ဥစ္စာတရားဓမ္မတွေမြင်နေရမှာနော်ဗရဏံလို့ဘုန်းကြီးကရွတ်လိုက်ပြန်တဲ့အခါကျလို့ရှိရင်လေတရားဓမ္မတွေမှာကြားတဲ့နာယုတ်ပေါ်မှာပေါ်ပြီးဒီကလာကြားတဲ့နာယုတ်ချုပ်ပြီးဒီကလာမှာခင်ဗျားတို့တဏ္ဍာမှာရွတ်တဲ့နာယုတ်တစ်ခါမပေါ်ဘူးဩကြားတဲ့နာယုတ်ကရင်ချုပ်ပြောက်သွားပြီရွတ်တဲ့နိုင်ုပ်နဲ့ရွတ်နေတယ်လို့မဆိုနိုင်ဘူး။အဲ့တော့ဩဘုရင်များကြား၏
ဘယ်လိုအများကြီးရောက်ပါလိမ့်မလဲလို့ကိုယ်ပိုင်ညာနဲ့ကိုယ်တိုင်စစ်ဆေးလိုက်တဲ့အခါကျတော့ကြားတာကလည်းနာယုတ်ရွတ်တာကတော့နာယုတ်ပဲလို့ဒီလိုတရားဓမ္မတွေဉာဏ်ထဲမှာပုဂ္ဂိုလ်တ attva ပြောက်ပြီးဒီကလာငါသူတွေပြောက်ပြီးဒီကလာနာယုတ်ကကြားတယ်နာယုတ်ကရွတ်ဆိုတယ်လို့ဉာဏ်နဲ့ကြည့်လိုက်တဲ့အခါအော်သူတို့နှစ်ခုတို့ကြီးအလုတ်ကြည့်ပါပဲလားလို့ဆိုတော့ပုဂ္ဂိုလ်အလုတ်တ attva အလုတ်ယောက်ျားအလုတ်မိန်းမအလုတ်ဆိုတာတွေရှိသေးတယ်ရှိပါဘူးအဲ့ဒီမှာဒိဋ္ဌိကွာသွားတယ်အော်ဒိဋ္ဌိကွာတဲ့အလုတ်ဟာဒီလုတ်ပါလားလို့ဆိုတဲ့ဥစ္စာတကယ်ဓမ္မတွေနှလုံးသွင်းတဲ့အခါလဲပေါ်လာခုလိုဆရာဘုန်းကြီးကလည်းဟောထားပြန်တော့မရသေးတဲ့ပုဂ္ဂိုလ်များတော့မှာလဲအွန်ဒါနိုင်ယုတ်အသက်ပေါ်ပြီးနိုင်ယုတ်အသက်ပေါ်ပြီးချုပ်နောက်တစ်ခါနိုင်ယုတ်အသက်ပေါ်ပြန်တာကိုလို့ဆိုရမှာပါရဏံလို့ဘုန်းကြီးကရွတ်လိုက်တဲ့အခါကြားတဲ့နိုင်ယုတ်တရားဓမ္မတွေနားထဲမပေါ်ဘူးပြီးတော့တရားဓမ္မတွေကပါရဏံလို့ပဲကိုယ်တိုင်ကမရွတ်ကြရွတ်တဲ့ခါကျလို့ရှိရင်လေမြည်သူကများရွတ်ဖတ်နေပါလိမ့်မလို့မေးလို့ရှိရင်ဖြင့်နန်းကခိုင်းရုပ်ဖြစ်တာနန်းကဘာလို့လို့မေးလေရွတ်အောင်အထုတ်တဲ့နန်းကြောင့်ရွတ်ဖွယ်ရအတန်ဖြစ်လာရွတ်ဖွယ်ရအထုတ်တဲ့စိတ်ကြောင့်ရွတ်တဲ့အတန်ရုပ်ဖြစ်လာအဲ့တော့နန်းရုပ်အလုတ်ဆိုလို့ရှိရင်လွယ်ပါ့မလွယ်ပါဘူး။ဩဒီလိုတရားဓမ္မတွေကကြားလို့ကြားဘူးထားတဲ့ဆရာကောင်းစီကကိုယ်ကိုယ်တိုင်ရွတ်ကြည့်ရတော့ဩဒါနာယုတ်ဤအလုတ်ပဲရွတ်ဆိုတာလဲငါသူတို့ယောက်ျားတို့ကရွတ်ဆိုနေတာမဟုတ်ပါလားနာယုတ်ကရွတ်ဆိုနေတာပါလားပရဏံလို့ရွတ်နေတာလဲဆိုတော့တကယ်ကြီးပုဂ္ဂိုလ်တ attva ကင်းသွားမကင်းဘူးလားဒါဒိဋ္ဌိကွာနေတာကိစ္ဆာမိလို့တခါလောက်ပြန်တဲ့ခါကြလို့ရှိရင်ဘုန်းကြီးကကိစ္ဆာမိလို့ရွတ်လိုက်ပြန်တော့တကယ်ဓမ္မရင်ကြားယူကြမ်းတာပေါ်ပြန်တာတကယ်ကိစ္စာမီးလို့လိုက်လိုက်ပြန်တော့လေခொနဲ့ကကြားဥကြမ်းနံချုပ်ပြီးတကလားရွတ်ဆိုတဲ့ယုံနဲ့ရွတ်ဆိုတဲ့နံပေါ်ပြန်တယ်ငါယုတ်တွေကတခုချုပ်ပြီးတခုဖြစ်လိုက်တခုချုပ်ပြီးတခုဖြစ်လိုက်တခုချုပ်ပြီးတခုဖြစ်လိုက်ဆိုတော့ဩဒီနေ့လုံးကဘာရင်းများဖြစ်ဘာရင်းများချုပ်နေကြပါလိမ့်မတော့လို့မေးရင်မနဲ့ဖြေကြပါနိုင်ရဖြစ်နိုင်ရချုပ်နေတာပဲဆိုတာဖြင့်ဉာဏ်ကြီးမလိုတော့နို့တသားမရာလုံးနဲ့ဘာရင်းများဖြစ်ခဲ့လို့ဘာရင်းများသိခဲ့ပါလိမ့်မတော့လို့မေးကြကောလူသေးလားနိုင်ရဖြစ်ပြီနိုင်ရဖြစ်နိုင်ရချုပ်ခဲ့တာကြီးပဲရှိတော့ဩအတိတ်ပြန်ကြည့်လဲနိုင်ရဖြစ်ပြက်ပဲပြစ္ဆုတ်ဘာမှာလောက်ကင်နေတယ်ကြီးကြည့်ပြန်တော့ဩနောက်နိဗ္ဗာန်မရသေးလို့ရှိရင်လည်းငါဘာဖြစ်ဦးမှာတော့ဆိုတော့ဝိဇိကိစ္စတွေကိုလာသည်မှန်ပါဘူးဘာရင်းများဖြစ်မယ်ထင်ကြနိုင်ဦးဖြစ်နိုင်ဦးပြတ်မှာပဲလာမှာပဲဆိုတော့ဒီသိဒီဓမ္မတို့ဒိဋ္ဌိလည်းกว่าဝိဇိကိစ္စလည်းကင်းတဲ့အသည်မှန်ပါဘယ်လိုဆိုကြပါဒိဋ္ဌိလည်းกว่าဝိဇိကိစ္စလည်းကင်းတဲ့အသည်ဖြစ်နေတော့ဩဒါဘုရားကဘာပြောပြောဒဂရမတွေကအင်းယောက်ျားတွေကစကားများကြီးကြတာမိန်းမတွေကစကားပေါ်လိုက်ကြတာအစရှိနေတယ်သူများပြောလို့သာဟောသူတို့ပြောထုံးစံတင်ပြောကြတာကိုစဉ်းစားကြတော့ဖြင့်အင်းနာယုကပြောနေတာပဲဆိုတာဟာကိုညာနေတော့ဖြင့်တန်တရားမရှိပါဘူးပို့အဲ့ဒါတန်တရားမရှိဘူးဆိုတော့တန်တရားဝိသိကိစ္စဝိသိကိစ္စမရှိတာသောတ္တပံပဲနာယုတကုဖြစ်ပြီးနာယုတကုနာယုတခုဖြစ်ပြီးနာယုတခုပြတ်ပါတယ်လို့သိတာကဒိဋ္ဌိပြုတ်တယ်။အင်းယောက်ျားမိန်းမတွေနောက်တုန်းကလည်းဒီနာယုဖြစ်နာယုပြတ်ခဲ့တယ်ယခုလည်းနာယုတွေနဲ့ပဲပြောဆိုနေကြတယ်။အင်းနောက်လည်းနိဗ္ဗာန်မရသေးနာယုပဲပေါ်မှာပဲ။ဒီလိုသိပြီးကြလားနေပြန်တော့လေ။အင်းဘာမှတန်လျာမရှိတော့ဘူး။ငါဘာဖြစ်ဦးမှာတော့လည်းတန်လျာမရှိဘူး။ငါဘာဖြစ်ခဲ့ပါလိမ့်မလဲပေါ့။ယခုကငါဘာပါလိမ့်မလဲကောမရှိတော့ဝိသိကိစ္စာတော့သိနေအဲ့ဒီကဲတော့တရားဓမ္မတွေညာထဲမှာရှုပြီးဒီကလာနေတဲ့အချိန်မှာဩအရင်ဖြစ်ပြလဲနှမ်းရုပ်ပဲနောက်ဖြစ်ပြလဲနှမ်းရုပ်ပဲဟာနာနေရုပ်တွေတော့ပြနေတာပဲနှမ်းရုပ်တွေတော့စားထုံးနေတာပဲလို့တရားကျော်တရားသေးတရားအောင်လို့သိကြမှာပေါ့ဗျာထိုကဲတော့သိတဲ့ပုဂ္ဂိုလ်ဟာဖြင့်ဒ
ိဋ္ဌိလည်းစင်ရွေးဝိဇိကိစ္စလည်းကင်းပါတယ်ဆိုတာမှတ်ပါအဲ့ဒီလိုကင်းပြီးစင်ပြီးသားပုဂ္ဂိုလ်တွေကြလာတော့ဒကာရမတို့ဘုရားသာသနာမှတပါတခြားသောသာသနာလည်းမကူးတော့ဘာဖြစ်လို့မကူးရုံဆိုလို့ရှိရင်ဖြင့်တဲ့အထက်မဲ့အထက်ဖို့ရပြီနိဗ္ဗာန်ကူးမဲ့ပုဂ္ဂိုလ်သာဖြစ်နေသောကြောင့်အောက်မဲ့ကလည်းပိုင်းအထက်မဲ့အထက်ပုဂ္ဂိုလ်လည်းသွားရမှာကသေချာပြီးသားဖြစ်နေတဲ့အတွက်ဘယ်သာသနာမှမရှိဘူးဓမ္မအစ်စ်ပဲဆိုတဲ့ဥစ္စာလည်းသူဟာသူတန်မြာကင်းပြီးတစ်ထစ်ချဆုံးဖြတ်ချက်ချထားပြီးသားဖြစ်တဲ့အတွက်ဘုန်းကြီးတို့ကဓမ္မတွေမှာသောတာပန်တို့အမြန်အမြန်ညာလို့သေချာမှတ်ပါသဘောကျဒါဖြင့်ဓမ္မတို့ရှုလိုက်တဲ့အခါမှာဒီနိုင်ရှုတဲ့ပုဂ္ဂိုလ်ကလည်းနာဖြစ်ဖြစ်ရှိပါပဲနောက်ကပေါ်လာတာလဲအနံဖြစ်တာပဲနောက်ပြတ်သွားတာလဲအနံဖြစ်တာပဲအနံဆိုတဲ့စိတ်ဓမ္မဝေဒနာဓမ္မတွေပြတ်တာပဲလို့ဒီလိုပဲပြီးပြီးနေကြလို့ရှင်းဖြင့်တဲ့ဒိဋ္ဌိကကွာဝေဇိကိစ္စကကင်းဆိုတော့သရူဟာပါရိစ္ဆဝိပ္ပမုတ်တော်သရူဟာပါရိစ္ဆ၄ပါးတော့ပယ်တော့မှာလဲဝိပ္ပမုတ်တော်လွတ်၏ဆိုတော့ဩလွတ်ပယ်မှာပဲဒကာဓမ္မတို့ဒိဋ္ဌိဝိဇိကိစ္စရှိမှအပယ်ကြရတာဒိဋ္ဌိဝိဇိကိစ္စမရှိဘဲနဲ့အပယ်ကြရတယ်လို့ပဲတရားမှမရှိဘူးအဲ့ဒါဒိဋ္ဌိဝိဇိကိစ္စကင်းနေတဲ့ပုဂ္ဂိုလ်ဟာဒီအမြင်မြင်နေလို့ရှိရင်ဒိဋ္ဌိဝိဇိကိစ္စကင်းတဲ့အမြင်ဖြစ်လေတော့ကြောင့်တဲ့သာသနာတော်ဒီသာသနာမှတပါးဒီဘုရားသာသနာမှတပါးဖြေလူဖြေရောင်ဖြစ်တဲ့သာသနာပဲကူးပါဆိုလို့ကောမကူးဘူးတဲ့ဘာကြောင့်လဲဆိုတော့သူအမြင်မှန်မြဲသွားပြီမှန်ပါဗျာတပည့်ကြအမြင်မှန်မြဲသွားတဲ့တွေ့တဲ့အထက်မဲ့သာသူတက်တော်မယ်တဲ့တခါကျဘယ်မှမသွားတော့ဘူးမှန်ပါဗျာအထက်မဲ့ချက်ဖို့ရတာသူဒီတက်သွားတော့မှာပဲတဲ့ဘယ်မှပြောင်းရင်းရွှေ့ခြင်းရွေလျားခြင်းလှုပ်ချောက်ချာခြင်းဆိုတာတွေလုံးဝမရှိပါဘူးတဲ့အဲ့ဒါကြောင့်တရားဓမ္မတွေဒီအမြင်ကိုဖြင့်မရောက်သေးတဲ့ပုဂ္ဂိုလ်ကရောက်လို့ပါရောက်သေးတဲ့ပုဂ္ဂိုလ်ကဝါမြောက်ပါမရောက်သေးတဲ့ပုဂ္ဂိုလ်ကမရောက်သေးတဲ့ပုဂ္ဂိုလ်ကဝါမြောက်နေရမှာပဲတို့တော့ပဲလေးပါးတကားပြိပြီဟေးဘာမှပူဇော်မရှိတော့ဘူးဆိုတဲ့ဥစ္စာဖြင့်တရားကျဲသွတ်ချလက်ချမှတ်ပြီဒါဘုန်းကြီးကဒဂရမတွေအားရှိအောင်လို့ရှင်းမြောက်ပြောရလားဆိုတော့တစ္ဆကပြပိုက်ကမေးလို့ရှင်ဘုရားသာသနာတော်မှာရောက်တဲ့ပုဂ္ဂိုလ်တွေမရွေ့မရှားတာဘယ်နဲ့ကြောင့်တခြားသောသာသနာတော်တို့ရွှေ့ပြောင်းခြင်းရွေ့ရှားခြင်းမရှိတာပြောစမ်းပါဦးကွာဆို။အိုဒီအမြင်တွေရနေပြီကွာ။ရှင်းမလား?ရှင်းပါဗျာ။ရှင်ဘုရားသာသနာတော်ကသာသနာတော်ရန်နေဖြစ်စီဒဂရမတွေဖြစ်စီဟုတ်ဒိဋ္ဌိသာသနာဘက်ကမပြောင်းမမရွှေ့ပဲနေတဲ့ပုဂ္ဂိုလ်တွေကဘာဖြစ်လို့တုံးလို့ဆိုတော့သူမေးပုံလဲအမှန်တန်ကြွက်ကြတယ်မှတ်ပါအဲ့ဒါဒီမေးပုံကြွက်ကြတဲ့အချိန်ဘုရားကဒီအမြင်ရထားလို့နာယုတ်တာဖြစ်ပြီးနာယုတ်ပြက်တာပဲနောက်ကပေါ်လာလဲနာယုတ်ဖြစ်တာပဲနောက်ကပြက်အခုပြီးတော့ပြက်တာလဲနာယုတ်ပြက်တာပဲအစရှိနေဤဒီမျိုးသိပြီးဒီကရနေတဲ့အသည့်အဖြစ်ကွာတိသာသနာကဖေရွှေ့တော်မလဲတဲ့ဒီသိသိတဲ့ပုဂ္ဂိုလ်ဘယ်တော့မှမရွှေ့သေးဘူးတဲ့သဘောကျဒါဖြင့်ဒီသိမှမရောက်သေးတဲ့ပုဂ္ဂိုလ်ဟာဖြင့်သိသွားရမှာစိုးရိမ်ညာကောင်းတယ်ဥပမာပြောကြပါစေဒီဘုရားကသစ်သိသွားတဲ့တဲ့တိုင်းနေလို့ဟုတ်လားနောက်မေဒီပါခရိယံဝန်နဲ့ရောက်သွားရင်အမင်းတော်လိုက်တော့မမေရင်ဝန်ကောင်းတဲ့ကိုပြိသိရင်နေရတယ်မမေရင်ယူလိုက်တော့ဒီတိမပါသေးတဲ့ပုဂ္ဂိုလ်အဖြစ်သာသနာပြောင်းနေဦးမယ်ဒီတိရပြီးတဲ့ပုဂ္ဂိုလ်ကဖြစ်တစ်ထစ်ကြတာမှတ်ပါတော့တယ်ဒကာရမတို့ဘယ်ခါကာလမှမပြောင်းဘူးဒါကြောင့်ဓမ္မသင်္ကေတပါဠိတော်နဲ့ကိုးကပြလိုက်တော့သမတ္တနိဒာဓမ္မမဖောက်ပြန်ပဲနဲ့မြဲသွားပဲတဲ့ဒီသာသနာမှာမြဲသွားဘဲမှမပြောင်းတော့ဘူးတဲ့ဒီကနေသူအထက်နိဗ္ဗာန်သာတက်တော့မှာတဲ့ဘဲမှမပြောင်းတော့ဘူးတဲ့မှန်ပါဗျာတဘောပါပါဗျာဒါဖြင့်ဓမ္မတွေယနေ့တိုက်တွန်းတာဖြင့်မရသေးတဲ့ပုဂ္ဂိုလ်ကဒီမြန်မရရအောင်လုပ်ရလိမ့်မယ်မှန်ပါဗျာရပြီးတဲ့ပုဂ္ဂိုလ်ကဝမ်းမြောက်ကြရလိမ့်မယ်ဆိုတာသေသေးချာမှတ်ရမယ်မှန်ပါဗျာမရသေးတဲ့ပုဂ္ဂိုလ်ကရပြီးတဲ့ပုဂ္ဂိုလ်ကဝမ်းမြောက်ရမှာပဲဆိုတော့ခိုက်ကျယ်တို့ဒီကတိတို့ဒီကအောင်တို့
ရပြီးသားမရသေးတာဆိုတော့ကိုဟာကိုအတိဆုံးပေါ့ဗျာကိုဟာကိုအတိဆုံးဆိုတော့အဲရအောင်လုပ်မယ်ဆိုတဲ့အခဲပေါ်ရတယ်ကိုကိုတောင်းအောင်မယ်မှန်ပါဗျာဟာဝမ်းမြောက်ပြီဆိုတာလဲကိုပိုင်ထားလို့ဝမ်းမြောက်တာမှန်ပါဗျာအဲ့ဒါကြောင့်ဒကာရမတို့ဒိဋ္ဌိဝိဇိကိစ္စပြုတ်ရင်သောတာပန်တည်တာပဲဆိုတဲ့ဥစ္စာလဲဒီမြင်မှန်ကိုသာရှုလိုက်တဲ့မြင်နေလို့ရှိရင်ဖြင့်အင်းဒိဋ္ဌိပြုတ်ဝိဇိကိစ္စပြုတ်တဲ့အမြင်ကိုဗျာနိုင်ရပြည့်နိုင်ပြတ်တာကမြင်နေမှာနံပြည့်နံပြတ်တာကမြင်မယ်ရုပ်ပြည့်ရုပ်ပြတ်တာပဲရုပ်ရှုနေတဲ့အခါမြင်နေကြတယ်ဖြစ်ပြတ်နေတာမြင်နေကြတယ်ဒုက္ခသစ္စာသာရှိတယ်ဤကဲ့သို့ဒကာရမတွေညံနေမှာဖြင့်ဒိဋ္ဌိဝိဇိကိစ္စမရှိဘဲနဲ့ဆုံးဖြတ်ချက်ချပေးတဲ့ကလာအမြင်မှန်ရနေတဲ့ပုဂ္ဂိုလ်ဖြင့်သမာဓိပန်ကန္တာဒိဋ္ဌိကမြင်တာမက်ကသမာဓိဋ္ဌိဖြစ်နေပြီသဘောကျသမာဓိပန်ကန္တာဒိဋ္ဌိကမြင်တာဆိုတော့သမာဓိဋ္ဌိဖြစ်နေပြီသမာဓိဋ္ဌိဆိုတော့မညံပဲသဘောပါကြကောင်းပြီဒါဖြင့်ဒီပြောကိုသာသနာတော်မရွေးရှားတဲ့အမြင်ဆိုတဲ့ဥစ္စာဖြင့်ယနေ့သုံးရမြောက်ပြောတာသာသနာတော်မှာမရွှေ့မပြောင်းဘဲနဲ့မြင်တဲ့အမြင်ဟာဘယ်ချိန်မှဥပဒနာရှုလိုက်ရှုလိုက်အဖြစ်နဲ့အပြက်ကိုသာမြင်တဲ့အမြင်ဒီသာသနာတော်မှာမရွေးရှားတဲ့အမြင်ပဲသာသနာမပြောင်းမရွှေ့နိုင်တဲ့အမြင်ပဲအမေမအဖေမမကြောက်ရတဲ့အမြင်ပဲအပယ်လေးပါးမရောက်တဲ့အမြင်ပဲသာသေးသေးချာချာမှတ်ပါသဘောပါကြဒါဖြင့်ငကြဲဒီပြန်နောက်ထားဓာရှိထားဖို့တဲရည်ကြီးဒီပြန်နောက်ထားပြီဓာရှိထားပါဆိုတာဘုန်းကြီးတက္ကရာမတွေကိုတဲ့အထုတလဲပဲဒကာအောင်တို့တိုက်တွန်းနေတော့ဒါကြောင့်တနေ့ကရောက်စနေကပဲပြောပါတယ်ဒကာရမတို့မွေးခိုင်းတာအရင်ကုပါစီးပွားနောက်မှရှားပါဆိုတဲ့ဥစ္စာများဒကာကျွဲသူကအပယ်ချရတဲ့ဒိဋ္ဌိဝိဇိကိစ္စကိုဗျာအဲ့ဒါသူ့စင်အောင်လုပ်ပြီးတော့မှသူ့စင်အောင်လုပ်ပြီးတော့မှခင်ဗျားတို့တာယသမီးရှိဝါးရေးလိုက်နေတော့ဩစိတ်ချလဲချလောက်ရတဲ့ပုံကိုယ်တွေဖြစ်နေသောကြောင့်ကြောက်လန့်ရင်ကင်းပြီးဒီကလာနေတော့အပယ်စိတ်ချရတဲ့ပုံကိုယ်ဒုတိယဖြစ်ပြီးနေတော့လုံးချင်တာလုံးတော့ဒါကြောင့်ကိစ္စမရှိတော့မွေးခိုင်းတာကပျောက်သွားဒိဋ္ဌိဝိဇိစာရီတော့မွေးခိုင်းတာကပြောက်သွားတဲ့အခါကျတော့အပယ်စိတ်ချရ6ဌာနမရောက်ကောင်းတဲ့6ဌာနတွေလည်းစိတ်ချရမှာဆုံးဖြတ်ချက်ချပေးတာဘုရားရှိဘုရားကသစ္စကပရပိုက်ကပေးလို့ဘုရားကသာသနာမပြောင်းရွှေ့တဲ့အမြင်ကိုပြောစမ်းပါဆိုတော့စင်စစ်တိုက်ရိုက်ပြောပါဆိုတော့သောတာပန်အမြင်ပြောစမ်းပါလို့ပြောတာရိပ်မိကြဘုရုအမြင်ပြောစမ်းသောတာပန်အမြင်များသောတာပန်ဆိုတော့မြဲတော့ဘောအဲ့ဒီမြဲတော့ပုဂ္ဂိုလ်ဤသာသနာတော်မှာဘယ်သာသနာမှာမရွှေ့အမေပြောင်းပြောင်းဖေပြောင်းပြောင်းခန္ဓာကိုယ်ရှိလို့ပဲပြောင်းပြောင်းသူကပြန်မိစ္ဆာတွေထိอยู่တော့မอยู่တော့ဘူးမှန်ပါဗျာဒိဋ္ဌိနဝိဇိဆိုဆုံးမိသားပုဂ္ဂိုလ်ဒီဘောမြင်ထားလို့ကောင်းပြီဒါဖြင့်ဒကာဓမ္မတို့ဩဒီမြင်မှန်ကိုဖြင့်မရသေးတဲ့ပုဂ္ဂိုလ်ရောင်းကြိုးစားဖို့ရတို့တာဝန်ရှိသေးတယ်။ရပြီတဲ့ပုဂ္ဂိုလ်အပြင်တို့ဖြင့်ဝမ်းမြောက်လို့မဆုံးဖြစ်ရတာပဲလို့ဆုံးဖြတ်ချက်သာချပါ။ဒါဘယ်သူမှမဲနေဖို့မလိုတော့ဘူး။ဘုရားကသစ္စကပရပိုက်ကသာသနာတော်မှာမြဲဖို့သောတပန်တည်းလို့အမြင်မြဲဖို့သောတပန်တို့ဤမြင်ပုံကိုဘယ်မျက်လုံးတက်တက်ပြီးကြည့်လို့ဘယ်လိုမြင်တယ်ဘယ်လိုမြင်လို့ဒီသာသနာတော်မှာမွှေ့တယ်ဆိုတာဒိဋ္ဌိရှိရင်ွှေ့တယ်လို့မေးတာဘုရားဒိဋ္ဌိမရှိတဲ့ပုဂ္ဂိုလ်တွေကြတော့ဟုတ်နုံတို့ဟုတ်နုံတို့ဆိုတာလာသေးရဲ့မလာပါဘူးအဲမလာတော့ဘူးတဲ့အဲ့ဒီမလာတဲ့အမြင်ကဖြင့်အခုပြောပြီးသားဖြစ်တဲ့အဲနာယုတ်ဖြစ်နာယုတ်ပြတ်တာမြင်တဲ့အမြင်တွေဟာဖြင့်ကသံတရားလုံးကလည်းဒီဟာဖြစ်ခဲ့တယ်ပြက်ခဲ့ယခုလည်းဒါဖြစ်ဆက်ပြက်ဆက်နောင်နိုင်ပါမရသေးလဲနာယုတ်ဖြစ်နောင်ပြတ်မှမှတပါဘာယောက်ျားမိန်းမဖြစ်เสียအစ်စ်ကတော့သမုဒိသစ္စာနဲ့ကရှင်ညာတော့လေကို့ညာမြန်ပရမတ္ထသစ္စာနဲ့ကနေကြည့်တယ်မရှိပါဘူးမရှိပါဘူးသဘောပါလားမှန်ပါဘူးကောင်းပြီဒါဖြင့်ဒီမြန်ကိုရှင်းရပြီဆိုကြပါဘူးဒီမြန်ရှင်းရပြီဆိုကြပါဆိုတခါကျွေးရှင်းနှစ်လောက်ပါဘူးမှန်ပါဘူးကောင်းပြီဒီမြန်မြင်တဲ့ပုဂ္ဂိုလ်များပါတဲ့တရားမှလည်းမကြောက်
။ဟိုရမာလည်းမကြောက်ဘူး။နားရမာလည်းမကြောက်ဘူး။ဘယ်နဲ့ပြည့်လာတော့ဆိုရင်ဘုရားကြီးအဆုံးမသာသနာကြောတဲ့အဆုံးမကိုအကုန်ပြုတ်လုံနေပြီတဲ့ဘုရားသာသနာအဆုံးမကိုအကုန်ပြုတ်လုံပြီးကျင့်ကြံနေတဲ့ပုဂ္ဂိုလ်ကိုဗျာဝိကိတကတံကြောတဲ့တိဏ္ဍဝိသိကိသောတိဏ္ဍဝိသိကိသောဆိုတာပုဂ္ဂိုလ်ရှိလေလားယောက်ျားရှိလေလားယောက်ျားကယော့နေတာလားမိန်းမကယော့နေတာလားဆိုတာဒီလေအင်းတခါတဲ့ကုခတ်ပြီးလွန်မြောက်သွားပြီတဲ့ဒီကြံစီမလာတော့လာပါအောင်လားနာယုကရွတ်ဆိုနေတယ်နာယုပဲပြက်သွားလို့မရွတ်ဆိုနိုင်ဘူးဒါပဲရှိမှာပဲသဘောကျလားတိဏ္ဍဝိသိကိသောဝိကိတကတံကတော်တဲ့အိုးရဲရဲတင်းတင်းပဲတဲ့ဝိကိတကတံကတော့ရဲရဲတင်းတင်းနဲ့ပဲတခါတည်းတရားဓမ္မတွေသံဃာမပြင်ပုဂ္ဂိုလ်တ attva ဆိုတာတကယ်အပြောသာရှိတာပါကိုယ်ကတကယ်ရှုကြည့်လုံးဝမတွေ့ပါဘူးရှိဆိုတဲ့ပုဂ္ဂိုလ်ဟာသမုဒိသစ္စာနဲ့ကနေသမုဒ္ဒရာတော့ရှိမှာပေါ့ကွာတကယ်ကတော့မရှိပါဘူးဆိုတဲ့ဥစ္စာဘ누구ကညင်ညင်သူကမရှိဘူးကခံနေတာပဲဒါကြတဲ့ရဲတင်းညင်းတော့ဒါပဲရဲတင်းယုံကြည်နေတော့ဒါပဲဆိုတော့မှတ်လိုက်တော့ပေါ့ဗျာဝေသာရိသပတ်တော်တဲ့ဒကာရမတို့ယသဗုဒ္ဓညာတကယ်ရတယ်တွေ့တဲ့တရားမှလည်းမကြောက်ကိုယ်ကမှလည်းမကြောက်နားကမှလည်းမကြောက်အပယ်လေးကလည်းသစ္စေတင်ကြောက်စိတ်လုံးဝမရှိဒီလိုအမြင်မြင်ထားတဲ့ပုဂ္ဂိုလ်ကကြောက်စိတ်ကိုမလာဘူးတဲ့အပရပြေရှောတဲ့သူများကတရားတွေလာဟောကြအမြင်မျိုးဘုံဘုံကောင်းငင်ပုံမှာသာဝရဘုရားကရှိတယ်အဆက်ရှိနေမဟာမက်ကပဲကဲတယ်အဆက်ရှိနေတယ်ပြောညာတော်လေတဲ့ဒကာဓမ္မတို့သူများပြောတန်ကြားတွေကအပူတွေပါမဟုတ်ပါဘူးမဟုတ်ပါဘူးကိုယ်မြင်တာအမြင်ပံငါသာအစ်စ်ဖြစ်ပြီးတကလားနေတော့တယ်ဆိုတဲ့ဥစ္စာသူတို့ကပြောတယ်ကြတယ်အခုပဲနေနဲ့စွန့်ရတတ်တယ်ရှိမှန်ပါဗျာယုံဖို့မယုံတော့ဘူးမှန်ပါဗျာဝိကိစ္စရှင်မိသားကိုမှန်ပါဗျာသူများပြောတယ်ကြယုံဆိုတာကတော့ကိုယ်ကတန်တရားရှိနေလို့သူများပြောလိုက်ကြတော့ဟုတ်ထမရဲ့ဆိုတာသုံးပြတဲ့ချက်ချင်းချလိုက်သေးတယ်မှန်ပါဗျာဒီလိုကိုယ်တိုင်မြင်ထားတဲ့ပုဂ္ဂိုလ်ကတော့ဖြင့်ဒုက္ခဖြစ်ဒုက္ခပြတ်တာတွေပဲရှိကြပါပဲလောကကြီးထဲမှာဘာမှမရှိပါဘူးမှန်ပါဗျာသဘောကျလောကကြီးတွေမပါရှိနေဘာမရှိဘူးဒုက္ခဖြစ်တာရဲ့ဒုက္ခဖြစ်တာရဲ့ဒီပြန်ပါရှိသေးအဲ့ဒီလိုရဲ့တင်းနေရှိနေတော့လောကကြီးတွေဘယ်နေရာကောင်းတယ်လို့လာပြီးကနတ်ပြည်ကောင်းပါတယ်မြန်မာပြည်ကောင်းပါတယ်အဆက်ရှိနေဘယ်လိုပဲလာပြီးကလာပြောဟောပြီးကလာတရားနုတွေလာညာတော့လဲသူတို့ဒကာဓမ္မတွေကနားထဲမှာဘယ်နဲ့ဖြစ်နေတယ်တော့မေးတဲ့အခါကြတော့မှဟုတ်တယ်ဥစ္စာကြီးအသေးရှိရင်လည်းအသေးလမ်းပြပြန်တာပဲဆိုတော့ဘောလားမှန်ပါဗျာမှန်လားဘူးလားအသေးရှိရင်လည်းအဲ့ဒါတွေကြတော့အဲနားကြည့်လို့သာကြားရတယ်သဘောကကြားသေးရဲ့မှန်ပါဗျာသဘောကမကြားတော့ဘူးတကယ်ကြွယ်ရတယ်ဥစ္စာအရင်တုန်းကတော့ဒီလိုအဖြစ်ဖြစ်တည်းတတ္တပံအမြင်နဲ့မမြင်ခင်တုန်းကတော့ဩကဲနိဗ္ဗာန်မြတ်မိစွာကြာအဲ့ဒီတင်းနေလဲအတော်သေးရပေါ့လေဒုက္ခသစ္စာမမြင်နိုင်ဘူးကတော့ဒါရီလာနေတာမှန်ပါဗျာတော်သေးရဆိုတဲ့အလုံးလေးလာနေသေးတယ်မှန်ပါဗျာဒီနေတော့ဒုက္ခသစ္စာမသိတော့ဟိုရောက်မှဒုက္ခသစ္စာကိုသူသိသေးရလားမသိပါဘူးဗျာဒီကဖြစ်ပြက်မသိတော့ဟိုကဖြစ်ပြက်ကောမသိပါဘူးဗျာအင်းဒီကဖြစ်ပြက်ဒုက္ခသစ္စာမသိတော့ဟိုကဖြစ်ပြက်ဒုက္ခသစ္စာလည်းသူမသိတော့အင်းဒီနေရာကသုတေမနေသေလွန်ရရင်ဟိုကဟာနတ်ပြည်ဗမာပြည်ပဲကောင်းသေးဓမ္မရဲ့ဆိုတဲ့ဥစ္စာတွေလာကြံလာပလိုက်ဒါရင်လာပြလိုက်ဒါဒီဒုက္ခပိုင်ရှားမှုတဲ့ညာမရှိလို့တရားအောင်လို့မှတ်ရမယ်မှန်ပါဗျာသဘောကျအခုတော့ပြန်ဒုက္ခကြီးပဲဆိုတော့ပိုင်ရှားပြီးကြလာမှာဒုက္ခရှုပ်ရကူးသွားတဲ့ပုဂ္ဂိုလ်များကဘယ်ရှင်ကြည့်လိုက်ကြည့်လိုက်စကြည့်လိုက်ရင်ဒုက္ခဖြစ်ဖြစ်ဒီပဲတွေ့မှန်ပါဗျာအဲ့ဒီပုဂ္ဂိုလ်တွေကလည်းရွှေ့ကြရွေ့ကြပြောင်းကြလှဲကြရလို့သူတို့မရှိတော့ဘူးမှန်ပါဗျာရှိသေးရဲ့မရှိပါဘူးမယုံလို့ရှိရင်ခင်ဗျားတို့နဗ္ဗယကြောင့်တရားတွေကိုဘယ်လိုဖွားနေကောင်းကပြောညာတော့လဲခင်ဗျားတို့နားထဲမှာကောက်ကောက်မရောက်တော့ဘူးမှန်ပါပါဘုရားရောက်သေးရဲ့မရောက်ပါဘူးဩရိစ္ဆာဒီကလို့ရှင်အလောင်းလေးပြတ်ပြီးလို့အလောင်းကြီးကြကိုလောက်ရပြန်တာလောက်တဲ့အလုံမျိုးပဲဆိုတော့သစ္စာသမားကသိမှန်ပါပါမသိဘူးလားသိပါပါသိတော့ရိစ္ဆာတွေကအင်းဒါသံဃာလေကြောင့်မှောက်ကြောင့်မှားကြောင့်ဒီပဲလို့ဒီကကျိုးကိုဟာကိုကိုဆုံးပြတ်ကြချာနာရဲတော့ဝင်သေးရဲ့မဝင်တော့ဘူးတဲ့အဲ့ဒါကိုကခொနဲ့ကဒုက္ခဖြစ်ဒုက္ခပြတ်တာလေးတွေညာထဲမှာစူးစိုက်စိုက်မြင်မိတဲ့ပုဂ္ဂိုလ်ကခொနဲ့က
တဏှာစိတ်ကိုပြောလိုက်လို့ရှင်ဉာဏ်စိတ်ကမလာတော့လာသေးရဲ့တဏှာစိတ်ပြောလိုက်လို့ရှင်အွန်ထားတဏှာစိတ်ပဲတဏှာစိတ်ဆိုတာဖြင့်တဏှာဆိုတာအမိုင်မဲအမိုင်မဲစိတ်ဆိုလို့ရှင်ဖြင့်အမောင်မဲတာဖြစ်မှာပဲအမိုင်မဲကစိတ်တာကအမောင်မဲဝတ္ထုပစ္စည်းစိတ်အမှန်ကတော့ဖြူစင်စိတ်သဘောကျအဲ့ဒီကဲတော့သိထားတော့မှဩတို့ဟာနိုင်ရင်သွားရလားအမြင်မှန်ရတာလားဆိုတာနှစ်ချက်ခွဲခင်ဗျားတို့ဝေဖန်မှန်ပါဗျာတို့နိုင်ရင်သွားလို့ဒါတွေမကြိုက်တာလားတို့ကိုကခန္ဓာကိုယ်ရှုကြည့်လို့အမြင်မှန်ရလို့လားဆိုတာကိုယ့်အကူဝေဖန်ကြည့်ပါမှန်ပါဗျာအဲ့ဒါပေါ်လာတာပဲမှန်ပါဗျာတကောင်ပေါ်ပြီပေါ်ပါဗျာတချို့ကတော့မသိသေးတော့တို့ကနိုင်ရင်သွားလို့ဟေးဆရာဘုန်းကြီးရှင်ကနားရတာနိုင်ရင်သွားလို့ဒါတွေနားတောင်တော့မဖြစ်ဘူးလို့ခင်ဗျားတို့ကသံဉာဏ်လေးထင်နေတယ်မှန်ပါဗျာညာကိုကမကြိုက်ပါဘူးနားရင်သွားလို့မဟုတ်ဘူးညာကိုကမကြိုက်ပါဘူးအသေးသေးဖြတ်ပြီးလာရမှာကိုခင်ဗျားတို့ကြိုက်တယ်နေမကြိုက်ပါဘူးဆိုတော့ညာကမကြိုက်ပါဘူးအသေးအပါသစ္စာဒုက္ခသစ္စာကိုမကြိုက်ဘူးဆိုတော့ကဒုက္ခသစ္စာကိုညာနဲ့မှမြင်လို့မကြိုက်ပါဘူးမကြိုက်တာဒီညာပဲသဘောကျအဲ့ဒါနားရင်သွားတာလားတဲ့ဒကာရမတို့ညံပြောင်းသွားတာလားဆိုတာစဉ်းစားကြည့်။အဲကာမတက္ကဒသမာဓိရှိကျော်လွန်ပြီးတခါကာမတက္ကဒသမာဓိကံကံအကျိုးယုံကြည်တဲ့သမာဓိရှိကျော်လွန်သွားတာ။ရှင်းမလား။ကံကံအကျိုးယုံကြည်တဲ့သမာဓိရှိကျော်လွန်သွားပြီးတခါလားသစ္စာအနုလောမိကသမာဓိရှိရောက်သွားပြီ။ဒါသေးသေးချာချာမှတ်ပါ။ကံကံအကျိုးယုံကြည်တဲ့သမာဓိရှိကိုကျော်လွန်သွားပြီ။တပည့်ကြသစ္စာနဲ့ဆရောတဲ့တမာဓိဋ္ဌိဘက်သို့မိမိညာပြောင်းသွားပြီဆိုတော့တရားတက်တရားဟုတ်သိချာမှာဒါဒီနေ့ဒကာဓမ္မတွေသိတဲ့အတိုင်းဟာအလွန်ရေးကြည့်ပြောနေတဲ့စကားပဲဆိုတော့မှတ်ရပါဘူးရေးမကြည့်ဘူးလားရေးကြည့်ပါဘူးကိုညာဘယ်လိုပြောင်းသွားတယ်ဆိုတော့အရင်တော့ကံကံကျိုးယုံကြည်ရတော့ဒီဥမာပန်းဘွဲ့လှလှပြောလိုက်တယ်နောက်ဘွဲ့နတ်လှလှဖြစ်မယ်ဆိုတော့ကမ္မတရတမာဓိဋ္ဌိမှားနေတာပဲကောင်းလာလို့ကောင်းရုပ်ပေးတယ်ဆိုတော့မှန်းနေတယ်မှန်ပါဗျာမှန်ပါမယ်အဲ့ဒီမှန်တာကိုအခုကမကြိုက်ဘူးမကြိုက်တော့ဘူးတဲ့ဒီညာအောက်တန်းညာကမ္မတိုက်တာသမာဓိတိဆိုတော့ဥပုံငါးတာအပေါ်ဆုံးတတ်ကိုဗျာဒါကတည်းဒီတိုင်းမနေဘူးလားအောက်တန်းအမှန်မကြောက်ဘူးလားအခုတော့သစ္စာအနုလောမိကသမာဓိတိပဲကူးသွားတယ်သစ္စာမြင်တဲ့သမာဓိတိပဲကူးသွားတယ်ရိမ့်မိဘူးလားဒါကကျေဘယ်ဘက်ကူးသွားသစ္စာမြင်တဲ့သမာဓိအားလုံးကဓမ္မတွေပဲပဲကူးကြပါလေ။အင်းနတ်ဖြစ်ရတယ်ဒုက္ခသစ္စာပဲ။ဇမဖြစ်ရတော့အသက်တန်းကရှည်ပါပြီနဲ့ဆိုတော့ရှင်းရတယ်လေချိန်ပါဘူး။အခုတော့ဒုက္ခရှည်တာကိုဘယ်သူချိန်ဦးမလဲ။ချိန်ပါဘူး။ဒုက္ခတူတာချိန်တယ်။သဘောကျ။အဲ့တော့ဓကမတက္ကဋသမာဓိတိလွန်မြောက်ပြီးတဲ့ကာလသစ္စာနုလောမိကသမာဓိတိပဲဓာရီရောက်သွားပြီဆိုတော့လေကိုယ့်ဟာကိုယ်သိတယ်။မှန်ပါဗျာ။ရောင်းတဲ့ဆုံးဖြတ်ချက်ချနိုင်မလားတကုတ်အဲနားရံသွားတာလားညံပြောင်းသွားတာလားဒါလေးဝေဖန်ကြည့်ကြညံပြောင်းသွားတာဆိုတော့ပေါ်ရင်မဟုတ်လားအဲ့တော့ခမားတို့မတက်တဲ့အချက်မှလည်းညံပြောင်းတာပဲပြည့်ပြည့်နဲ့ညံလဲတမျိုးပြည့်ပြည့်မုန်းတဲ့ညံဆိုတော့ညံပြောင်းသွားတယ်ပြည့်ပြည့်ဒုက္ခလိုပိုင်းခြားသွားတာကိုအဲ့ဒီညံပြောင်းသွားတာမှတ်ရမှာဒါရကညာစင်ညာစင်ဆိုတာဓမ္မတွေရိပ်ပြီမလားညာနှောင်းကညာလားဟုတ်လားအမတန်နှောင်းတဲ့ညာတစ်ခုဒီကားလို့ဆိုလို့ရှိရင်ပြင်ညာလားစက်တက်လာညာလားစက်ကအထက်စက်တက်သွားတာကိုညာစင်ခေါ်တာပဲရှင်းမလားအခုမနာရမပြုတာအင်းဘယ်လိုဖြစ်နေကြတယ်ဆိုတာသူနားပြောင်းတယ်လို့ဆိုတာပြောပြောစင်မပြောင်းနိုင်ညာကိုကမကြိုက်တော့ရိပ်မိလားအဲ့ဒါကြောင့်ကိုကြီးကိုအသိဆုံးဒါကြောင့်ညံပြောင်းတာလားနားပြောင်းတာလားညံပြောင်းတာနားကဒီနားပေါ့ဗျာဘာတူးလို့နားကတော့ဘယ်တန်ကြာကြာကြာရုပ်ကျန်းတာပေါ်တဲ့နားကတော့နားထဲမှာညံဘယ်တော့မှမပေါ်ပါဘူးဝါရယဥဒ္ဓထဲမှာသာညံပေါ်ရတယ်ကမတ္တကညံပေါ်ရတယ်သစ္စာနုရောမိကညံပေါ်ရတယ်ဆိုတော့ဟရယဥဒ္ဓပေါ်မှာပေါ်ရတယ်အဲ့ဒီအပေါ်မှာဟရယဥဒ္ဓပေါ်မှာပြောင်းသွားတယ်ဒါကြောင့်နာပြောင်းတာမဟုတ်ဘူးညံပြောင်းတာလို့ဆုံးဖြတ်ချက်ချာသဘောပါဗလား gain ဒါဖြင့်သူတစ်ပါးစကားယုံเสียအကြောင်းမရှိတော့ဘူးเนาะလွန်မြောက်သွားပြီဒါတွေ
ပြောတော့ညာနဲ့မှားကြရှိသေးလားအဲမရှိတော့ဘူးဆိုတော့ဩဒါသာသနာတော်မှာမြဲသွားပြီလို့ဘုရားကဆုံးဖြတ်ချက်ချလိုက်ပါဘုရား gain ဒါဖြင့်သူတိမပဲဆက်ကြပါစို့တကယ်ဓမ္မတို့သူတိမပြပိုက်ကတရားခိုးလာတာဆိုတာလည်းတကယ်ဓမ္မတွေသိပြီနော်တရားခိုးလာလို့သွားမေးတဲ့အခါမလျန်တာတွေပဲသွားမေးမိရဲ့ကျုံရန်တာတွေကရှင်ရတို့ရေရှုမိုးပြန်နိုင်လားသူကပြဿနာတွေကြားပါရလားဆိုတော့သူကသမထလမ်းမေးနေတယ်။ရဟန္တာတွေကဝိပဿနာလမ်းကရဟန္တာဖြစ်တယ်။သူကဗာမေးတယ်။ဘုကဝိပဿနာလမ်းကရဟန္တာဖြစ်တယ်။ဘုကတော်တွေကသမထမပါဘဲနဲ့ရဟန္တာဖြစ်တယ်။သူကမေးထားတာဗာမေးပါလား။သမထလမ်းမေးထားတော့ဘုကတော်တွေရဟန္တာတွေကသူဒီငါငါတို့ပညာဆိုတဲ့ဝိပဿနာနဲ့ကိလေသာတွေချုပ်ဆုံးပြီးတဲ့ကာလကွာဒီဖြစ်ရောက်လာပါတယ်လို့ပြောတော့သူနားလည်သေးရဲ့မလားရံတိုင်းလေခြင်းလည်းမလဲခြင်းနေကွာတို့တော့ဖြင့်ဝိပဿနာနဲ့မဉဏ်ဖွဉဏ်ရပြီးနိဗ္ဗာန်မြင်ခဲ့တာပဲသမထမပါဘူးကွာတပည့်ကြဒီလိုပြောလာပြီးဒီကာလသူစိတ်ထဲမကျေနပ်တာနဲ့ဘုရားရှိသွားပြန်တော့လေဘုရားကသူဒီမှာဟုတ်ကိုယ်တော်ကြီးပြောတဲ့ဥစ္စာမှန်တော်မင်းသေးဖြာမှတ်တာငါပြောလိုက်မယ်ဆိုပြီးကာလကိုရကြီးကပဲထောက်ခံကြရှင်းဥစွာပုပ္ပိခောသူဒီမှာဓမ္မဒိဋ္ဌိညာဏပိဿာနိဗ္ဗာန်ဉာဏ်နသူဒီမှာပြပိုက်ရှင်းဥစွာဥပဒနာဉာဏ်ရတယ်ကွာဖြစ်ပြမြင်တဲ့ဉာဏ်ရတယ်ဖြစ်ပြမုန်းတဲ့ဉာဏ်ရတယ်ကွာကြတာနိဗ္ဗာန်မြင်တဲ့ဉာဏ်ရတယ်ကွာဟုတ်ကိုယ်တော်ကြီးကဒါပဲဆိုတော့ရှင်းမလဲဘုရားရှင်းပါပါရှင်းကဥပါဒနာညာတစ်ခုနောက်ကမညာတစ်ခုနဲ့ရဟန္တာဖြစ်လာကြတာกว่าตมฑะမပါဘူးกว่าဒီလိုပြောလိုက်နော်ဒါနဲ့သူကမကျင့်တော့ရှင်ဗျာတဲ့ရှင်ဗျာပြောတော်မူတာလဲဘုရားကိုယ်တိုင်ကပြောတော်မူတာလဲကျင့်ပါသေးတယ်တပည့်တော်နားမလဲပဲဖြစ်နေပါလေဆိုတော့ဘုရားမနားလဲရင်လဲမလဲရင်နေတော့กว่าဘုရားဒီတိုင်းပြောတယ်မနားလဲရင်လဲတော့မလဲရင်လဲနေတော့တဲ့နာဗျာသာသနာတော်မှာမဉ္ဇဉ်ဖွဉ္ဇဉ်ရတယ်ဆိုတော့တမထနဲ့တမထကအကြောင်းမဉ္ဇဉ်ဖွဉ္ဇဉ်ကအကျိုးလို့ရှိကိုမရှိဘူးกว่าတယ်ရင်းမိဗလားတမထအကြောင်းမဉ္ဇဉ်ဖွဉ္ဇဉ်ရတယ်တမထကအကြောင်းမဉ္ဇဉ်ဖွဉ္ဇဉ်ကအကျိုးတရားဒီလိုမရှိဘူးတဲ့တမထဤနဲ့အကျိုးလည်းမဟုတ်ဘူးတမထဤအာနိဒံသလည်းမဟုတ်ဘူးတမထအကြောင်းဖြစ်စေတယ်လည်းမဟုတ်ဘူးစင်လေးကငါဖះမှန်ပြောရလို့ရှင်ဝိပဿနာကြောင့်ရတဲ့မဉ္ဉံဖူညာနိဗ္ဗာန်လို့သာမင်းမှားသိချင်တယ်သဘောကျဝိပဿနာသမထကြောင့်မဉ္ဉံဖူညာရတာမဟုတ်ဘူးဖះပဲလိုက်နော်ဝိပဿနာကြောင့်မဉ္ဉံဖူညာရတာသူတိမလို့ဖះကဟောလိုက်ဟောလိုက်တဲ့အခါကျတော့သူကဘာမှအခြေခံမပါတဲ့ပုဂ္ဂိုလ်ကြတဲ့တကားဦးယုံမှန်မယုံနာနဲ့ဘုရားသခင်ကိုရိယမင်းကိုယ်တိုင်ရှုကွာဆိုပြီးဘုရားကဘုရားရှိမှာပဲကမ္မထန်ထိုင်ခိုင်းဘုရားကဟောသူ့ကိုခန္ဓာကိုယ်ကြည့်ခိုင်းပေါ့ဗျာအဲ့ဒီဘုရားရှိမှာပဲသူဒီမှာမင်းဝေဒနာတွေရှိတယ်ဝေဒနာရှိတာရတယ်ဆိုဒုက္ခဝေဒနာအဲ့ဒီဒုက္ခဝေဒနာအနိစ္စလားအနိစ္စလားမေးတာလေသူဘယ်နဲ့ဖြေအနိစ္စလို့ဖြေတာပဲမဖြစ်ပြီပြတာအနိစ္စမဖြေဘာဖြေရမလဲမဖြေဘူးဗျာတပည့်ကြအဲ့ဒီအနိစ္စရောက်သွားတဲ့ဝေဒနာကိုဒုက္ခလို့ဆိုမလားဒုက္ခလို့ဆိုမလားအဲ့ဒီအနိစ္စဒုက္ခဖြစ်သွားတဲ့ဝေဒနာလေးတစ်လုံးကိုပဲတဲ့ဒကာရမတို့အိတမမအေသောမတိအေသောမေအတ္တဆိုတဲ့တိုင်းငါကောငါငါ့ဥစ္စာလို့ဆိုနိုင်ကြရဲ့မဆိုနိုင်ဘူးလို့ဆိုတော့ဒကာရကနာမန္တဒိဋ္ဌိသူစိတ်ထဲမှာလဲစင်သွားပြီလားဒါသူမေလို့သူဖြေလိုက်တဲ့အခါကျတော့ခန္ဓာကြီးဖြေလိုက်တယ်ဒီလိုနဲ့ပဲဝေဒနာတွေမေစိတ်တွေမေစိတ်တွေအကုန်မေးပါဗျာဝိညာဏနိစ္စနိစ္စနဲ့ခရကမေးလိုက်တဲ့အခါကျတော့အလုံးစုံကိုခန္ဓာ၅ပါးလှည့်ပြီးမေးလိုက်မေးလိုက်တဲ့အခါကျဒိဋ္ဌနာကပြစ္ဆုတ်ပံဖြစ်တဲ့တရားတွေလည်းရှောက်ပြီးမေးလိုက်တဲ့အနိစ္စလားနိစ္စလားခုနကတိုင်းပေါ့ဗျာပြီးတော့မှတကားဒီဥစ္စာတွေကွာလို့မင်းသေးချာစဉ်းစားမင်းတဏ္ဍာကိုလုံးခုဖြစ်ပြနေတဲ့ဝေဒနာကြီးကြီးစိတ်ကြီးကြီးဖြစ်ပြနေတာလေတွေဟာတဲ့ဒုက္ခဖြစ်ဒုက္ခဖြစ်တာမှတပါးရှာများတွေ့သေးရလားလို့ကြည့်ခိုင်းတာမှန်ပါဗျာဒကာဓမ္မတွေကြည့်တယ်ကောဘာများတွေ့တယ်မှန်ပါဗျာဘာတွေ့တော့တွေ့တာဒါပဲတွေ့တာတသံနေရာလုံးနောက်ရေးတွေကြည့်လိုက်ပြန်တော့ဘာတွေတွေ့ကြရမှန်ပါဗျာ
ယခုတန်ရင်ညောင်ရောက်လာတဲ့ယုံနံလေးတွေကြည့်လိုက်ပြန်တော့ဒုက္ခတစ္ဆာလေးဖြစ်ပြီးဒုက္ခတစ္ဆာပြတ်တာပဲရှိတယ်ဒီပြင်ပါရှိသေးတယ်ဘာမှမရှိတာတွေသူမြင်တော့သောတပန်တီသရဂန်တီနာဂန်တီဒုက္ခတစ္ဆာပိုင်းခြားပေါ့ဗျာအဲဒုက္ခတစ္ဆာပိုင်းခြားတဲ့ဒုက္ခတွေချုပ်ပြီးဒီကလာအဲသောတပန်ဖြစ်နေနိဗ္ဗာန်မြင်လိုက်အဲပြန်ပြီးရှုဒုက္ခချုပ်တံမြင်တရားဖြစ်နေနိဗ္ဗာန်မြင်လိုက်အနာဂတ်ဖြစ်နေနိဗ္ဗာန်မြင်လိုက်ရဟန္တာဖြစ်သွားပြီဒါပြန်ဥပဒနာရှိဥပဒနာနဲ့တက်သွားတာသူ့ကိုပဲဥပဒနာနဲ့တက်ခိုင်းတာရင်းမိလားစတိဓမ္မလားဖယောဥပဒနာရဲ့စတာဟဲ့သူတိမဝေဒနာအနိစ္စလားအနိစ္စလားဆိုတော့ဥပဒနာစခိုင်းတာဟုတ်သူကအနိစ္စပါဗျာအဲ့ဒီအနိစ္စတွေတရားဒုက္ခလားဒုက္ခလားမေးတော့ဒုက္ခပါဖယားလို့ဆိုတော့ဒါကဝင်စဉ်းစားကြဘယ်ကစမေးတာလဲကမ္မထကိုပါသေးရဲ့မပါတော့ဘူးဒါနဲ့ဒီလိုမပါအောင်ခန္ဓာငါးပါးရရှောင်းမေးပြီးဒီကလာဘုရားကသူရမ်းတာဖြစ်တာမဖြစ်တာကိုအကဲခတ်တယ်တခါရမ်းတာဖြစ်တဲ့အဖြစ်ကိုအယယူမယ်ဆိုရမ်းတာဖြစ်ပြီဆိုတော့ဘုရားကသိမလဲတာရတော့ပြီရမ်းတာဖြစ်ပြီဟေးသူဒီမှာဇေယမန္တဟာဘယ်ကလာတာလဲကွာမေးလိုက်သူကသူဖြေးလာဇာတိကလာပါလေဖေဟာသူကသူဖြေးလာဇာတိဘယ်ကလာတော့กว่าတော့မေးပြန်တဲ့အခါကျလို့ရှင်းပြန်ဒကာဓမ္မတို့ကမ္မဘောကလာတယ်လို့သူကဖြေးပြန်တာမှန်မလားကမ္မဘောဖြစ်เสียဇာတိကိုအဲ့ဒီကမ္မဘောဘယ်ကလာတော့ဆိုတော့ဥပါဒံကလာပါလေဖေဟာဥပါဒံဘယ်ကလာတဏှာကလာပါလေဖေဟာသူကပရိစ္ဆေသမုပ္ပါပရိကမ္မဖြေးလိုက်တာဒကာအောင်ကုန်တဲ့ပဲဒိဋ္ဌိပဲနေတော့ကဒါတွေသိပါဒါကအရိယာဖြစ်ပြီးမှသိတယ်ဒီဒါနဲ့ပဲနောက်တရားဓမ္မတွေရှင်းနေမှာဆိုလို့အင်းသင်္ခါရဘယ်ကလာတုံးกว่าအဝိဇ္ဇာကလာပါလေဖေဟာမဖြစ်ပြန်ပြီတဲ့နေဦးလားသင်္ခါရဖြစ်เสียဝိညာဉ်သင်္ခါရအဝိဇ္ဇာဖြစ်เสียသင်္ခါရနဲ့သွားကြိုက်ဒါရဏဖြစ်ပြီးတော့အကုန်ပရိစ္ဆေသမုပ္ပါပတိလောမမေးလိုက်ရင်အကုန်အမှန်ကြီးဖြေတာဒါပြန်ကွာဇာတိချုပ်ရင်ဘယ်လိုချုပ်လို့မေးပြန်ဒီအမရဏချုပ်ပါမယ်ခင်ဗျာ။အေးကောင်းတယ်ကောင်းတယ်။အဲတကအဲကံချုပ်ရင်တော့ကွာကံချုပ်ရင်လည်းခင်ဗျာကမ္မဘဝနေရတာဇာတိနေရတော့ဇာတိချုပ်ပါပါပဲ။ဒီလိုကြီးပဲဒါပြန်အဝိဇ္ဇာချုပ်ရင်တော့ကွာအာသင်္ခါရချုပ်ပါတယ်ခင်ဗျာ။နှုတ်မင်းဓာရီငခုကသိတာလားအခုမှသိတာလားအခုပဲသိပါတယ်ခင်ဗျာ။ပဲဒီလိုပဲနေတော့ကတကယ်ကျဲဒါတွေပဲသိသိနိုင်မှာဒါသူဥပါဒနာရှိွေးလေရဟန္တာဖြစ်မှာဖြေတဲ့ဖြေတယ်ဂိုင်းတာဖြင့်မင်းတွေကလည်းရှင်ပြဲခုအဖြေတွေအကုန်စုံပြီးရဟန္တာဖြစ်လို့ကိုယ်လည်းဖြေနိုင်ပြီဆိုတော့ဘုရားကဝန်းနဲ့ကသိသိတဲ့အခါကျတော့ဂိုင်းမင်းနဲ့တော့ကွာမင်းကောင်းငင်ပြန်စမ်းခိုင်းမေရှုံးနေရလားမေးပြန်တာပဲပုံမင်းနဲ့ဖုတ်ချီပေါ့ဗျာကောင်းငင်ပြန်နေလားမေရှုံးနေလားမြောက်ကျောင်းကပြောတဲ့အတန်နဲ့မင်းတွေကနားထောင်လို့ရရဲ့လားအဲမြို့တော်မှာရှိတဲ့သဲတွေကိုမင်းမြင်နိုင်ရလားဆိုတော့ तू ဟာသူ့ဇာတ်ထုတ်ပေါ်ကုန်ဒါကဝိပဿနာလမ်းကနေတက်တဲ့ရဟန်းသောတာပန်တရဂံနာဂံရဟန်းတာကိုဗျသမထပါသေးလားသူကိုယ်တိုင်ကိုပဲတခါလဲဘုရားကရှေ့ရင်ဝိပဿနာလမ်းကနေတက်ဖို့ရတက်ဖို့အစဉ်တိုင်းဘုရားကဟောပြီး तू လည်းတက်သွားတယ်ဆိုတာတခါကျော်မထင်ရှားဘူးလားသဘောကျသမထပါသေးလားအဲ့ဒါကြောင့်ခဏနဲ့ဆရာမငါဘုရားသာသနာတော်မှာသမထကြောင့်ဖြစ်တဲ့မဉ္ဇဉ်ဖွဉ္ဇဉ်မရှိဘူးကွဝိပဿနာကြောင့်သာဖြစ်တဲ့ဥပဒနာရှည်သွားရှိမှမဉ္ဇဉ်ဖွဉ္ဇဉ်ရနိုင်တယ်ကွအဲ့ဒါသူတိမသေချာမှားလို့ဇက်ကပြောခဲ့ပြီလားအဲ့ဒါသဘောကျအဲ့ဒါကြောင့်ဒီဃာဓမ္မတွေကဖြစ်ဖြစ်ကလာစလုံယုံမယ်ဆိုတာကကျေနပ်ပါလားဝေဒနာချက်တွေကဝေဒနာဖြစ်ဖြစ်ကုန်အတွေ့အောင်ရှိုံမယ်စိတ်ရှိတဲ့ပုဂ္ဂိုလ်ကရုပ်ရှိတဲ့ပုဂ္ဂိုလ်ကသစ္စာရှိတဲ့ပုဂ္ဂိုလ်ကသစ္စာတွေဘယ်တရားမှဆိုဖြစ်ပြမြင်ပြီးတာရုပ်မြင်သစ္စာရှိတဲ့ပုဂ္ဂိုလ်ကတော့အလုံးစုံတရားကိုဖြစ်ဒုက္ခပြဒုက္ခမြင်ဖို့ပဲသစ္စာရှိတဲ့ပုဂ္ဂိုလ်ကအလုံးစုံတရားတွေဘာလို့ရှိပါ့မလဲဖြစ်ဒုက္ခပြဒုက္ခမြင်ဖို့ပဲဒါပဲရေးကြည့်နောက်ဖြစ်ဒုက္ခပြဒုက္ခမဟုတ်ဖြစ်ဒုက္ခပြဒုက္ခဆုံးပေါ့ဗျာအဲ့ဒီရင်သုတိမကိုမနေ့ကပရိစ္ဆေသမုပ္ပါအနုလောမပတိလောမမေးလိုက်တဲ့အခါအမှန်ကြီးထွက်မလာဘူးလားအဲပတိလောမပြောင်းပြန်ပြန်မေးလဲမှန်တာပဲဖြေတယ်နော်အဲချုပ်တာမေးလိုက်လဲအမှန်ပဲဖြေ
သဘောကျအဲ့တော့ဘွာတဲ့မင်းစဉ်းစားကြည့်ပါလားတဲ့ဇာတိဖြစ်လို့ရှိရင်ဇာမရဏဖြစ်တာပဲဇာတိချုပ်ရင်အင်းဒါရီသင်ရပဲဆိုတော့မင်းကသိနေပြီတဲ့ဇာတိဖြစ်ရင်ဇာမရဏဖြစ်တယ်ဆိုတော့မင်းသိတယ်ဇာတိချုပ်ရင်ဇာမရဏချုပ်တယ်ဆိုတော့နိရောဓကိုလည်းမင်းသိတယ်မင်းသိတော့မင်းသိကားလဲဆိုရင်အခုထက်တန်းရမ်းတာဖြစ်သွားပြီကဲကောင်းရင်ပြနိုင်ရလားမြေရှုနိုင်ရလားမေးပြန်ဘယ်နဲ့ဖြေသူသမထာလားတက်တယ်လားဥပဒနာနဲ့တက်လာတယ်လားဥပဒနာနဲ့တက်လာတော့ဒီတယ်မဒကာကျော်ရေသူတိမသံဝေကရသံဝေကရပြိတ္တကလည်းလာတယ်ဒကာဓမ္မတို့ဩငါနဲ့တရားကိုလာတာအခုတော့ဖြင့်ရဟန္တာဖြင့်ငါအမှားနဲ့ကြီးလိုက်ရခြင်းလို့သူစိတ်ဖြင့်ဒကာတော့ပေါ်လာငကိုရည်ရွယ်ချက်ကကောင်းရလားမှန်ပါဗျာအဖြစ်ကတော့ကောင်းသွားမှန်ပါဗျာရည်ရွယ်ချက်ကတော့အတော်ဆိုးဆိုးနဲ့လာခဲ့တာတကားကျွယ်မှန်ပါဗျာတရားခိုးမလို့လာတာမှန်ပါဗျာတရားတွေဖျားစီကနေတွေခိုးခိုးပြီးကြလာဒိဋ္ဌိတွေပြန်ပင်ဖို့ချသူတို့တရားနဲ့တရားရထားတဲ့တရားနဲ့ရောပြီးကြလာတရားဓမ္မတွေဟောဟောပြီးလက်သဘကပေါအောင်လို့မှန်ပါဗျာဒါကြောင့်ဒီဒီရည်ရွယ်ချက်ကြီးနဲ့လာခဲ့တယ်ဆိုတော့တရားဓမ္မတွေသိပြီးသားမှန်ပါဗျာဘုရားမမှန်သေးပြီကလားတကားဟုတ်ရေသူ့ဟာသူမရှင်နိုင်မကယ်နိုင်ဖြင့်အဲ့ဒီတည်းမှာဘုရားသခင်ကိုရမေကြီးရှေ့မှာဘုရားသခင်ကိုရမေကြီးရှေ့မှာလက်နဲ့သွားနှိပ်အရှင်ဘုရားတပည့်တော်ပြေးတဲ့ပြေခံပါတော့မငွေရွေးချက်တော့ဆိုးပါတယ်ပြောတာရိပ်မိဗလားငွေရွေးချက်ကတကားကြီးမဆိုးဘူးလားငွေရွေးချက်ကတရားခိုးဖို့လာတာတက်တက်သဘောကျငွေရွေးချက်ကဘယ်လိုပါလဲတရားခိုးမလို့လာတဲ့သူတိမပရဝိုင်းဆိုတာနိဒာနာဘကတန်ရုပ်ပါဠိတော်လို့မှတ်ကြ။ဘုရားကိုယ်တိုင်ကိုပဲအစကမြင်တယ်ဆိုရလဲခင်ဗျားတို့ထင်ရှားခဲ့ပါ။ရှင်နန္ဒသွားအတုံးကရှင်နန္ဒကတော့ငါတော့မသိဘူးလို့ဆိုတာအင်းဒိဋ္ဌိတယ်လည်းခေါင်းဆောင်ခေါင်းဆောင်ကသာသနာတော်ကြီးညူပါတယ်။ရောင်းဖို့ပြရစီဆိုတော့ခက်တယ်ဆိုပြီးဘုရားတော်ပြန်အကျိုးကြောင့်ကုန်သိမှာပဲဆိုပြီးကဘုရားစီပို့တော့ဘုရားကတရားခိုးလာတယ်လေသူသိအခိုးရမတန်နဲ့ရဟန္တာဖြစ်လိမ့်မယ်ဆိုတော့သိလို့ပဲသင်္ဃာဝတ်ခိုင်းတာဘောနဲ့မလို့ရှင်လက်မခံနဲ့ပြောမှာပေါ့ဟုတ်ဘူးလားအဲ့လောက်တောင်ရှိရေးနောက်ရေးကိုမြင်တဲ့ပုဂ္ဂိုလ်ကြီးကငါဘုရားသာသနာတော်မှာတမထအဓိကလေးဆိုလို့ရှင်မညံဖုန်ညာအကျိုးမဟုတ်ပါဘူးကွာမညံဖုန်ညာရောက်ကြောင်းမဟုတ်ပါဘူးတဲ့ဝိပဿနာသေးတာလေမညံဖုန်ညာရောက်ကြောင်းပါလို့သေချာသူပြောတာတော်ကြကြီးခင်ဗျားတို့ရှင်းတဲ့ရှင်းအောင်ပြောကြပါလို့ဆိုတော့ဒေဝီလယသိကြီးဆိုတာတကယ်သိချားဘူးလေကြားဘူးလားသုဒ္ဓနာမေရမယာတို့အိမ်မှာနေရင်ကောင်းငင်ကလာပြိတ္တကလာဆွန်းဆန်းနေတဲ့ယသိကြီးသမထကြောင့်ဖြစ်နေတာဆိုတာမသိချဘူးလားအဲ့ဒါဘုရားတော်ကမွေးဖွားလာတဲ့အခါမှာငိုလဲငိုရည်လဲရည်ဟင်အဲငါဖြစ်မှားပြီသမထလူကြီးကြည့်ကြခန္ဓာစာလောက်တာနဲ့ဒီကလေးကလည်းအဲသက်30မှယတိဖះဖះမင်္ဂရတေမှာကနောက်3လနဲ့တည်မယ်ဆိုပြီးကလည်းအသေးစောလို့မူရကတမျိုးနော်ဒီတော့ကတော့ဒီကလေးဧကမသစ္စာလေးပါတရားတွေတိုင်းပြည်လှည့်ဟောပြီးအခုချွတ်တန်းဝင်ရတော့မှဆံရည်ဖြင့်ဆိုတာဝန်ပါရံလို့လည်းကြီးတယ်ဒီတဲ့ကသမထကငိုရဲရှင်းနေနေတယ်ဆိုတော့ပေါ်လာပါဘူးနောက်ကြတော့အာလာယဥဒကရရှိမှာဘုရားတမထသွားမတင်ရဘူးလားအဲ့ဒီတော့တောထွက်စရှိသေးတယ်ဆိုတော့ဒကာဓမ္မတွေငဘောရှိနေနေတဲ့တရားဆိုတော့မသေးကြဘူးလားနောက်ဘုရားဖြစ်တဲ့အခါကျတော့အာလာယဟောမကျန်တော့လဲအင်းကဘာပေါင်း4000 5000ဓမ္မပြေမှာသွားနေတယ်လို့အသေးစောနေလို့ဩရှုံရင်းကြီးရှုံမကွာသစ္စာလေးပါးတရားဟောလိုက်ရင်ဒီလိုပုဂ္ဂိုလ်တွေချက်ချင်းကျော့ပေါ်ကွာအခုပြန်ရှုံကြီးရှုံကွာလို့ဆိုရှုံနေသေးပဲတကအောင်ထဲ့မထဲ့ဘူးလားတကအော်လဲရမဟောရလို့ချင်းဥရကဟောငယ်လို့စဉ်းစားပြန်တော့လည်းမဘုရားဖြစ်တာကနောက်တည့်နောက်ကြတာအသေးတည့်ရဲ့ဥသွားတာနဲ့အာရှုံမြန်ပြီလို့ပဲမအော်ဘူးလားဘုရားကအဲ့ဒါလေးတော့ကြည့်တဲ့အခါကျတော့တကဓမ္မတို့သာသနာ့ဘာတရားဆိုတာလဲတာသာသနာ့မအဲ့ဒီမှာစမှမစသေးဘူးစရပါလားမစရဘူးသာသနာပြုစတာကဟိုရတာတွေလူစုတွေနဲ့ထွက်ပြီးဘုရားပြင်ဆွဲကြီးတွေနဲ့ရတာတွေနဲ့တွဲပြီးတော့မှနှစ်ပါးတွဲတကအုံးကြီးသာသနာပြုထွက်ရတာအဲ့ဒီကြမှာစရမဟုတ်လားကဲသာသနာမရှိခင်ကတရားဆိုတာပေါ်လာပါလားအဲ့ဒါကြောင့်တဲ့
နောက်သမထ40တွေဟောရတာဘယ်နဲ့ကြောင့်ပါလိမ့်မလို့ဟောရလေမလေးတာဘုရားအကုန်ရှင်သိတော့အကုန်ရှင်ပြောတာမှန်ပါဗျာတပည့်ကြဘယ်လိုကြောင့်ပါလဲနမဘုရားဓမ္မသိဘူးလို့ဆွဲချက်တင်ဦးမှာခင်ဗျားတို့မတင်ပါဘူးလားအဲ့တော့အကုန်ရှင်သိတော့အကုန်ရှင်သိကြောင်းတောင်းဝန်ခံတာလို့မှတ်ပါအခုဘုန်းကြီးတို့ပြောနေတယ်ဥပဒနာကတရားဓမ္မတွေသိတဲ့သာသနာ့ဝင်မှုကြီးကြီးကိုလေးစားပြီးပေးနေတာနင့်မို့ဒီပါဇက်ကိုကမထွက်နိုင်ဘူးမှန်ပါဘူးထွက်နိုင်မှာခင်ဗျားတို့နားကတော့ပင်ကိုကဘာမှမပါလို့ထောင်မိထောင်ရထောင်နေမှာဆိုတာရှိပါသေးတော့မှန်ပါဘူးဒီပါဇက်ကမထွက်နိုင်ဘူးမှန်ပါဘူးသဘောကျမှန်ပါဘူးဒါကြောင့်တမထလုံးဝမပါဘူးလားမေးတော့မဂ္ဂင်၅ပါးထဲမှာတမထမဂ္ဂင်ကဘယ်လောက်ပါသွားလဲမှန်ပါဘူးအဲအထူးတည်းလဲအာမထုတ်ခင်းနဲ့ပါသွားတယ်တမထရှင်းရလားဘယ်လိုပါလိမ့်ကဒါတော့ရေယူလို့ခွက်ပါလာတာရေယူလို့ဆိုတော့ဒီတိုင်းယူလို့မရတော့ခွက်တော့ပါမှာပဲမင်းခွက်ကြီးနဲ့ယူရမလားလို့ပြစ်တင်တော့မဖြစ်ပြဘူးပေါ့ရေယူတာခွက်နဲ့ယူခဲမှာရေပါမှာကိုဒီမှာလဲဒုနည်းတူပဲတဲ့တရားဓမ္မတို့ပညာနောက်ကနေလိုက်လာတဲ့သမထကိုတော့ဖြင့်ဒါပြစ်ဆိုကြလူသေးလားသူအထူးတည်းသူကစတယ်တော့ဟုတ်သေးရဲ့လားအဲဖြစ်ဖြစ်ရှိလိုက်တဲ့ကသူအကူညီပေးတာပဲဆိုတော့မှတ်ထားဘူးလားမှန်ပါဗျာသဘောပါလားအဲဒီမှာသူဒီမှာဒီကားလို့ဆိုရင်သူဒီပုက္ခဝိပဿကရန်တာဖြစ်တယ်ပုက္ခဝိပဿကဆိုတဲ့ဥစ္စာကပုက္ခဆိုတာကဇာမပါဘူးဝိပဿကဆိုတာကဥပဒနာရှိသာအစေးချောက်ပြီးတကလားဝိပဿနာတက်တဲ့နဲ့တက်သွားတဲ့ယန္တာလို့ဆိုတာသူမေးလို့ကယန္တာတွေလည်းအဲ့ဒါပဲသူကိုယ်ကယန္တာဖြစ်တော့ကောဒီတိုင်းပဲစံပါသေးရမပါကြောင်းဘယ်ဟာမင်းကောင်းနေပြန်နေလားမြေရှုနေရလားရေပေါ်သွားနေလားမြေထဲရှုနေရလားမေးဘူးလားအဲ့ဒီမေးလိုက်တော့မှငါမာကြီးမာကြီးသူတောင်းခံတာပဲအဲ့ဒါမှဘုရားရှင်ကိုရမရှင်မိုးနှိပ်ပြီးကြလားရှင်ပြပေးတဲ့ပြစ်ကိုတပည့်တော်အကုန်ခံမတော့မယ်တပည့်တော်ဖြင့်မှားလိုက်တဲ့ဖြစ်ခြင်းလွန်သွားပြီနဘောရေချက်ကအမှန်တန်ဆိုးတဲ့ရေချက်ပါဘုရားတပည့်တော်မှားတဲ့ပြစ်သိခံပါဆိုတော့အေးမှားတဲ့ပြစ်ကိုမှားတာမင်းသိခံပါဆိုတော့အတွက်သူကလည်းရှင်းပြီးသားပဲမင်းကလည်းနောက်ဒါမျိုးဖြစ်ဖို့ကိုဘိဆိုင်ဆိုတာအခြေတင်ပြောရမယ်စကားမျိုးပြောတာစင်စစ်တော့ဒီရန်တာဖြစ်ပြီးဒီမှားမျိုးတော့မလာတော့ပါဘူးစကားဖို့သုံးရတာဆိုတာသဘောကျဒါပြန်ကြရည်မင်းညာဘုံညာအလုပ်ဟာဖြင့်ဥပဒနာရှည်သွားဆိုတာပေါ်လာဗလားအဲ့တော့ဥပဒနာရှည်သွားဆိုတော့ဒကာရမတွေတမာရိဋ္ဌိဟောဒီကစိတ်ရှုရှုဝေဒနာရှုရှုရှေ့ကထားကြတာပေါ့ဒကာရမတွေနော်ကြိုက်တာရှုပါတခုခုတမာရိဋ္ဌိဆိုတာကအမှန်ကန်မြင်တာသမသင်္ကပ္ပကဘာနဲ့တူဆုံးဆိုတော့မျက်လုံးဝဲတဲ့ပုံကမှမျက်မှန်တရမျက်မှန်ရောက်မြင်တာလားလို့မေးတော့မျက်လုံးကနေလည်းမမြင်ပါဘူးအဲ့ဒါမျက်မှန်ကအခုညီပေါ့ဗျာစဉ်းစစ်မြင်တာကတော့ဖြင့်မျက်လုံးကအဲ့ဒါသမသင်္ကပ္ပကမျက်မှန်နဲ့တူသမရိဋ္ဌိကမျက်လုံးနဲ့တူတပည့်ကြအဲ့ဒါဒီနှစ်ခုကတော့ကင်းလို့ဖြစ်ပါဒါကြောင့်တို့နှစ်ခုကိုပညာမဲ့ကနှစ်ပါးလို့ဘုရားသခင်ကိုရောမြတ်ကြီးကခေါ်လိုက်ရေးမိဗလားတမာဒိဋ္ဌိတမာသင်္ကပ္ပဘာပါလိုက်အဲဒီယုံနာဓမ္မလေးတွေကအမှန်တန်သိငယ်တာဘူးဗျာအမှန်တန်သိငယ်တာလေးတွေဖြစ်ပြနေတယ်ဆိုတော့တမာဒိဋ္ဌိတမာသင်္ကပ္ပမျက်မှန်ကောင်းမှမပိုင်ရင်လည်းတမာဒိဋ္ဌိမျက်လုံးကသူကြီးတက်တယ်မစွမ်းနိုင်ဘူးမစွမ်းနိုင်တဲ့အတွက်တမာသင်္ကပ္ပမျက်မှန်တက်ပြီးကြတာတမာဒိဋ္ဌိမျက်လုံးနဲ့ကြည့်ရကြည့်လိုက်တဲ့အခါကျတော့ဖြစ်တာလေးတွေပြက်တာလေးတွေဒါကတည်းမြင်လာရင်မရဘူးလားသမာသင်္ကပ္ပဘာနဲ့တူလို့သမာဓိဋ္ဌိကအဲမျက်လုံးနဲ့မျက်မှန်ပေါင်းလိုက်ပြီးဆုံးမဖြစ်ဒကာရမတို့မျက်လုံးမွဲတဲ့ပုဂ္ဂိုလ်မျက်မှန်တစ်ခုပေါင်းရတာထုံးစံမှမဟုတ်လားတကယ်ပင်ကိုယ်ကမွဲရကန်းလာတဲ့ပုဂ္ဂိုလ်ကျတော့ဘယ်လိုမျက်မှန်ကြီးကတက်တက်လဲမရပါဘူးအဲ့ဒါမျက်မှန်ကအကူကြီးသဘောကျမျက်မှန်နဲ့ကင်းလို့ရှိရင်လည်းမျက်လုံးကဒကာရမတို့သူသေးသေးတင်တင်ဖြစ်နေတယ်မမြင်နိုင်တာကိုမျက်မှန်အကူညီပေးရတယ်ဆိုတာလည်းသဘောကျတော့အော်မျက်မှန်နဲ့မျက်လုံးကတော့ဖြင့်မကင်းရမကင်းကြောင်းပဲဆိုတော့ပေါ်လာဘူးဒါကြောင့်သူတို့နှစ်ခုကိုဖခင်ကပညာမဲ့ခင်กว่าပညာမဲ့ခင်กว่าဆိုဒီတဲ့ပညာကတော့တလုံးပဲပါဘာလဲပါနေတော့ပညာအကူညီပေးနေတဲ့ပညာမှာသူမပိုင်ရောပြီးလို့သမာသင်္ကပ္ပထဲရမထဲရဘူးဒါဖြင့်ဒီနှစ်ခုကိုဗာမဲ့ခင်ခေါ်ကြ
ဒါပညာမကင်ကဘယ်နှပါပါလိမ့်ကောင်းပြီဒါပြန်ဒီပုဂ္ဂိုလ်ကမျက်မှန်နဲ့မျက်လုံးကောင်းပြီးဒီကလာနင်းရတယ်လေနောက်ကဟိုနေရာမှာလို့တတိပေးတယ်တတိမပါလို့ရှင်လေကြည့်ကျင်နေရကြည့်လိုက်ဟုတ်လားဒီသမားလေးကလည်းဒီဥစ္စာကိုသူ့ကိုတဲ့မပေးလို့ရှင်ဒါဒီမျက်လုံးနဲ့မျက်မှန်သမားကဒကာတော်မတို့ငြင်းငြင်းဆင်းဆင်းမြင်မှာမဟုတ်ဘူးသမားလေးရှိမှလည်းငြင်းငြင်းဆင်းဆင်းမြင်တယ်နောက်ကလည်းဒီနေရာတော်ကြီးဟိုနေဘေးလျှောက်ကြည့်မနေနဲ့ဆိုတော့ဝရိယကလည်းမတွန်းရလေဘူးလားဒီသမားလေးတွေဓမ္မသင်္ကပ္ပရှိတဲ့ပုဂ္ဂိုလ်ကိုလေအဲ့တော့ဒီတတိတို့သမားလေးတို့ဝရိယတို့ကလည်းအကူအညီမပေးရဘူးပေးရတော့အဲ့ဒါကိုတော့ဘုရားခင်ကိုရမေရဒါသမာဓိကြီးပဲသမာဓိမဲ့ခင်ပဲသဘောကျသမာဓိမဲ့ခင်ကတတိဝရိယပေါ့ဗျာပတိသမာဓိဝရိယရိပ်မိကြအဲ့ဒါသမာဓိမဲ့ခင်ဆိုတော့သမာဓိနဲ့ပညာဟာဒကာဓမ္မတို့ကိုကြည့်တဲ့နေရာမှာပေါင်းစုပြီးတဲ့ကာလတယောက်ကခေါင်းနှိမ်ပေးတယောက်ကမရှိအောင်ကိုင်းထားပေါ့ဗျာသဘောကျလောကီဥမာပြောမယ်ဆိုလို့ရှိရင်သမာဓိမဲ့ခင်ကဒီတိုင်းပေါ့ဗျာလူတယောက်ကပန်းမင်ကပန်းကမမိမိဖြစ်နေတယ်။အပေါ်မှာပန်းမင်ပန်းပွင့်ကိုဆွတ်ဖို့ရ။မမိမိရှင်းလားတယောက်ကကုန်းပြီ။ကုန်းပြီတခါလာပခုံးပေါ်တက်ခိုင်းတယ်တယောက်ကတက်တယ်။တက်ပင်မဲ့လည်းအောက်ကလူကလည်းတယောက်ချင်းဆိုတော့ငင်းငင်းလေးနေနိုင်ဖို့တဲမလို့။အဲ့ဒီမေးရလူတယောက်ကနေပြီးဒီကလာတခါရမလေးငါလက်ကလေးတစ်ခုမြှောက်ပြီးပေးလိုက်တဲ့ခါအဲ့ဒီလက်ကလေးတစ်ခုကိုလည်းအပေါ်တက်တဲ့လူကခိုင်းရတော့နည်းနည်းငြိမ်မသွားဘူးလား။ငြိမ်ပါဘူး။အဲ့ဒါတစ်ဖက်ကနေပြီးအပေါ်မှာရှိတော့ပန်းဆွတ်မယ်ဆိုရင်တော့ပန်းချတော့မယ်ဆိုမှမဲ့ခင်ကနောက်၃ခါဝင်လာတယ်မှတ်ရဒုက္ခသေစာဒုက္ခရှိပဲလို့ညာထဲမှာသေချာပေါ်လာတာကတော့မဲ့ခင်၃ခါနောက်၃ခါဝင်လာသမာဝါစာသမာကမ္မနာသမာဇီဝဆိုတဲ့သီလမဲ့ခင်ဝင်လာအဲဒုက္ခပန်းချသစ္စာဆိုင်မှဒီ၃ခါကဝင်လာအနိစ္စဒုက္ခအနတ္တတုံးကမဝင်လာသေးဘူးသစ္စာဆိုင်မှပါတော့သီလမဲ့ခင်ဝင်လာတယ်အဲ့ဒါဒီသီလကတော့ဖြစ်မက်နဲ့တွဲနေတဲ့သီလဖြစ်တော့ကြောင့်မြဲပြီတဲ့ခမည်းတော်ခံခံယူဆောက်တဲ့ကြားတဲ့သီလကတော့မမြဲသေးဘူးသူကတော့မက်နဲ့တွဲတဲ့သီလမျိုးပါတော့အဲ့ဒါကြောင့်သူတို့ကြတော့သောတပန်ဒီတဲ့ကခမည်းတော်ဇိဝိတံသောဇာမာနောပိသိက္ခာပရာဟာနသောဇာမိအသက်ဆွံ့ညာတော်လဲသီလခံယူထားတဲ့သိက္ခာပုဒ်တော်မဆွံ့ပါဘူးပြောဘူးလားအဲ့ဒါသူတို့ပေးတဲ့သီလမျိုးတွေအရိယာများဆောက်တည်တဲ့သီလမျိုးတွေတပည့်ကြအဲ့ဒါခမည်းတော်ဘယ်နှကြောင့်ဒီသီလပေးရတော့ဆိုလို့ရှိရင်ဒီတဲ့သူတော်ကောင်းလို့ကြီးအော်ငါအသက်ဆုံးပြီးစောက်တည်ရတဲ့သီလပဲဆိုတော့သီလကလည်းကြီးတော့ဘုလုတ်တဲ့အလုံးမှာတွင်ကြအောင်လို့ဘုရားကတခါပေးကောင်းတယ်ဆိုပြီးဟောထားပြန်တယ်ရိပ်မိပလားဒါပြန်ကြရမှာဒုက္ခပိုင်ချတဲ့အချိန်မှသီလမဲ့ခင်ဝင်တယ်ဒုက္ခမပိုင်ချနိုင်သေးရဲ့အဲဒုက္ခကပန်းချပေးပါရသီလမကင်လည်းဝင်လာပြီးဒုက္ခချုပ်သွားတာဒုက္ခချုပ်သွားနေတယ်ခင်ဗျာဒုက္ခချုပ်တာနိဗ္ဗာန်ဟုတ်လားမကင်၈ပါးကမဉ္ဇဏဒုက္ခချုပ်တာကမကင်၈ပါးပြည့်သွားတာကမဉ္ဇဏပဲဆိုတော့မပြီးတော့အဂ္ဂလီကောဆိုမဲ့လဲတင့်နှစ်ဆိုချုပ်ပြီးဖိုးလာတာပဲဖိုးလာတာလည်းခုနကနိဗ္ဗာန်မမြင်တာပဲဖိုးလည်းတင့်နှစ်ဆိုချုပ်သွားပြီးပြစ္ဆကနာဇောခွန်ချိန်လာတာပဲနောက်ကသစ္စာကရကမှာသူကလည်းနိဗ္ဗာန်မမြင်တာပဲနိဗ္ဗာန်သုံးခါမြင်လို့မှတ်ရမယ်ရှင်းမလားရှင်းနေပြီနော်ဒါဖြင့်ဒီနေ့ရေးကအားလုံးမှတ်เสียကသမထမပါပဲနဲ့ဝိပဿနာနဲ့နိဗ္ဗာန်ရောက်တာသင်ချားတယ်သဘောကျသောတာပန်လေးအမြင်ကိုရှင်းလင်းပြီးရှင်ဘင်းကပြောခဲ့တယ်ရှင်းနေပြီလားကဲဒီနေ့ဒီရင်တော်ကြလို့